အားလုံးပဲမင်္ဂလာပါဒီတစ်ခါတော့ကျွန်တော် export to animation video ကျွန်တော် PowerPoint လုပ်ထားတဲ့ animation လေးတွေပေါ့နော်နမူနာ animation လေးတွေပါကျွန်တော်ထူးထူးဆန်းဆန်း animation တွေတခုမှမပါပါဘူး basic ဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဆိုတော့ PowerPoint လေးကိုဖွင့်ပြီးတော့လုပ်ကြည့်ရအောင်အဲဒီ animation ကို video file အဖြစ်ဘယ်လိုလုပ်မလဲပေါ့နော်ဆိုတော့transition မှာဒီနေ့မှာon mouse click နဲ့ after ဆိုတဲ့နေရာမှာကျွန်တော်10 minute 2 minute လောက်ပြီးတော့ apply all လုပ်လိုက်မယ် on mouse click ဆိုရင်ကျွန်တော်တို့ mouse ကိုလှည့်ပြီးတော့ mouse ကိုနှိပ်ပြီးတော့ site တစ်ခုပြီးတစ်ခုသွားတာပေါ့နော် after ကိုနှိပ်ပြီးလိုက်မယ်ဆိုတော့အလိုလိုသွားမှာဖြစ်ပါတယ်ဆိုတော့ဒီနေရာမှာ animation မှာတက်ထားတဲ့ဟာလေးရှိတယ်ပေါ့နော်ဆိုတော့နမူနာကြည့်ကြည့်ရအောင် slide show ကနေ from beginning ကနေကြည့်ကြည့်လိုက်မယ်ဆိုတော့ကျွန်တော်display ကို swipe လုပ်ကြည့်လိုက်မယ်ဆိုတော့ကျွန်တော်ဘာတစ်ခုမှမနှိပ်ထားပါဘူးမနှိပ်ပဲနဲ့ဒီတိုင်းလေးပဲထိုင်ကြည့်တယ်ပေါ့နော်အဲ့မှာသူ့ဟာနဲ့သူ animation လေးတွေတွားနေတာဖြစ်ပါတယ်ခုနကတော့ after မှာ select လုပ်ထားလို့ပေါ့နော်အခုကျွန်တော်ဘာမှမလုပ်ထားပါဘူးသူ့ဟာနဲ့သူတွားနေပါတယ် video file ကိုအဲ့ဒီအတိုင်းလေးရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီနီးအတိုင်းပဲပေါ့နော်ဒီ lyric video တွေလည်းဖန်တီးလို့ရပါတယ်တခြင်းကို background မှာကိုယ့်ကိုထည့်ပြီးတော့ဒီတခြင်းစာသားလေးတွေကို PowerPoint ထဲနေရေးပြီးတော့လည်းလုပ်လို့ရတယ်ဒါတော့ကျွန်တော် course ထဲမှာထည့်ပြီးတော့မပြောတော့ပါဘူးဆိုတော့သူဟာနဲ့သူအဲ့လိုလေးပြောင်းနေပေါ့နော်ဒီကောင်လေးကကျွန်တော် animation မထည့်တော့ပါဘူးထည့်မထားတော့ဘူးပေါ့နော်ဆိုတော့ escape ကိုနှိပ်လိုက်မယ်ဆိုတော့ဘယ်လိုလုပ်မလဲကျွန်တော်တို့လွယ်လွယ်လေးပါပဲsave ထဲကနေ file ထဲကနေ save as ပေါ့နော် save as ဆိုတော့ PowerPoint ထဲကိုကျွန်တော် save လုပ်လိုက်မယ် save လုပ်တဲ့နေရာမှာအမှ extension ပြောင်းပြီးတော့ save ရမှာဖြစ်ပါတယ် video file နဲ့ပတ်သက်ပြီးတော့ PowerPoint ရမယ်ကို support လုပ်ထားလဲဆိုတော့ MPEG4 ပေါ့နော် MP4 အတူကောက်နေတဲ့ MP4 ပေါ့နော် MP4 ဆိုပြီးတော့တွေ့ရပါတယ် MP4 ရှိတယ် Window Media Video ပေါ့နော် WMV ဆိုပြီးတော့နှစ်ခု video file နှစ်ခုတွေ့ရမှာဖြစ်ပါတယ်ကြိုက်တဲ့ format နဲ့ဒီ export လုပ်လို့ရပါတယ် video ကိုနှိပ်လိုက်အဲဒီ MP4 ကိုနှိပ်လိုက်ပါဒါဆိုရင် save ပေါ့နော် save ဒါဆိုရင်အမှ exporting လုပ်နေတာတွေ့ရမှာဖြစ်ပါတယ်ကျွန်တော်အောက်လေးမှာပေါ့နော် creating video ကျွန်တော် welcome to Microsoft PowerPoint ဆိုပြီးတော့ save လုပ်ထားလို့အဲ့လိုပေါ်တာပေါ့နော်ပြီးတော့ animation transition လေးတွေများတယ်ဆိုရင်နည်းနည်းလေးကြာလိမ့်မယ်ဟိုအထဲမှာထည့်ထားတဲ့ file တွေပေါ်မှာလည်းမူတည်တာပေါ့နော်အဲ့ဒီ file တွေပေါ်မှာမူတည်ပြီးတော့သူ saving လုပ်တာ export လုပ်တာကြာချိန်ကြာသလားမကြာဘူးလားဆိုတာအဲ့ပေါ်မှာမူတည်သွားမှာပေါ့နော်ဆိုတော့ဒီကောင်လေးပါ0 kilobyte ပဲရှိပါသေးတယ်တော့ခဏလေးဆောင်ပေးလိုက်ပါအမှတဝက်ကြော်ကြော်တော့ပြီးနေပြီတော့ပြီးသွားပါပြီကျွန်တော်ဗီဒီယိုလေးကိုတစ်ချက်လောက်ပြကြည့်ရအောင်ဒီမှာဒါလေးပေါ့နော်ဒီကောင်လေးပါဒီကောင်လေးတခြား player လေးနဲ့ကျွန်တော်ပြကြည့်မယ် open with put player နဲ့ကျွန်တော်ပြကြည့်လိုက်မယ်ခုနကတော့အတိုင်းကျွန်တော်လေးတွေ့ရတယ်ပေါ့နော်ဗီဒီယို file မှာဒီ PowerPoint ကနေပြနေမှာမဟုတ်ပါဘူးvideo file ကိုအဲ့လိုလုပ်လို့ရတယ်ဒီထဲမှာ cartoon လေးတွေကို animation လုပ်လို့လည်းရတယ်ဒီ PowerPoint ထဲနေပေါ့နော် animation လေးတွေကိုဖန်တီးတိုင်းဖန်တီးတတ်တယ်လို့အဲ့လိုလေးလုပ်လို့ရတယ်ပေါ့နော်ဒါဆိုရင် animation လေးတွေထည့်ထားပါဆိုတော့ဒီကနေတော့ animation မရှိတော့ဘူးเนาะဆိုတော့ video escape လုပ်လိုက်တော့မယ်the second 10 minutes လောက်ဝင်ချင်ရှိပါတယ်ဆိုတော့ကျွန်တော်ပိတ်လိုက်တော့မယ်ဒီ video မှာဒီ video ကျွန်တော်ရဲ့ PowerPoint slide တွေကို video အဖြစ် export လုပ်လို့ရတယ် saving လုပ်လို့ရတယ်ဆိုတဲ့အကြောင်းကိုကျွန်တော်ပြောပြချင်တာဖြစ်ပါတယ်ဆိုတော့အားလုံးအဆင်ပြေကြပါစေ